ိုင်းနိုင်ငံမှာမေလ14ရက်နေ့ကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲအဖြစ်မှာထိုင်းဝန်ကြီးဟောင်တက်ဆင်နဲ့ဟောင်ကောင်မှာတွေ့ဆုံပြီးစကားဆမြည်ပြောဆိုခဲ့မှုကြောင့် Progressive Movement Party ကောင်ဆောင်တာနာကွန်ဂျွန်ရိုလန်ကစ်ကအတည်ပြုပြောကြားခဲ့ကြောင်းဘန်ကောက်ပို့စ်တွင်ဖော်ပြထားပါတယ်တက်ဆင်ကနောက်ကွယ်မှာကြိုးကင်နေတယ်လို့ယူဆခံရတဲ့အာနာယဖြူတိုင်းပါတီမှာဒုတိယဝန်ကြီးချုပ်ဖန်တန်ဝီချာရာချန်းကတော့တက်ဆင်နဲ့တာနာတွန်းတို့ဟောင်ကောင်မှာတွေ့ဆုံခဲ့ခြင်းကိုမသိကြောင်းညင်းဆိုလိုက်ပါတယ်တဲ့အနေနဲ့မစ္စတာတာနာတွန်းနဲ့မစ္စတာတက်ဆင်ကိုမေးတယ်မှာလဲအပြင်မှာဘာတွေဖြစ်ခဲ့လဲဆိုတာဘယ်သူကမှမသိပါဘူးလို့ဖွန်တန်ကပြောပါတယ်မကြသေးခင်ကလူသိများတဲ့သတင်းကြေညာသူဆော်ရာရွတ်တူတက်ဆန်နာချင်တာနဲ့အင်တာဗျူးပြုလုပ်ခဲ့ခြင်းမှာအတိုက်ခံ Move Forward Party ရဲ့အဓိကထောက်ခံသူဖြစ်တဲ့မစ္စတာတာနာတွန်းကသူဟာအစိုးရဖွဲ့စည်းခင်ဇွန်လိုင်းလအတွင်းကတက်ဆင်နဲ့တွေ့ဆုံရင်ဟောင်ကောင်လို့တွားရောက်ခဲ့တယ်ဆိုတဲ့သတင်းကိုအတည်ပြုခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်က Progressive Movement နဲ့ Move Forward Party တို့ရဲ့အဓိကခေါင်းဆောင်များကသူတို့နှစ်ဦးရဲ့တွဲဆုံမှုကိုညှင်းဆို့ခဲ့ပြီးနောက်ယခုအချိန်ကတာနာတို့ကပထမအဆုံးအချိန်ဖြစ်အတည်ပြုခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်ကနိုင်ငံရေးရဘလို့ယာတို့မဆိုရယူထားခြင်းမရှိပါဘူး။တကယ်လို့ကျွန်တော်ကနိုင်ငံရေးရသဘောတူညီချက်တွေလုပ်ခဲ့မယ်ဆိုရင် Move Forward Party ကဖြတ်သိမ်းခံရပါလိမ့်မယ်လို့တာနာတို့ကပြောကြားခဲ့ပါတယ်။Move Forward Party မတိုင်ခင်ဖွဲ့စည်းခဲ့တဲ့ Future Forward Party ရဲ့ခေါင်းဆောင်ဟောင်းဖြစ်သူ Mr. Tanadon က Future Forward Party မှာဆင်းသက်လာခဲ့တဲ့ Move Forward Party ဟာသူမပါပဲဖွံ့ဖြိုးတိုးတက်လာခဲ့တာကိုမြင်တွေ့ရတာဟာဂုဏ်ယူစရာကောင်းကြောင်းပြောကြားခဲ့ပါတယ်။ Move Forward Party ကဘယ်သူ့ကိုမှမှီခိုခြင်းမရှိတဲ့နိုင်ငံရေး Institution တစ်ခုဖြစ်လာခဲ့တယ်ဆိုတာပြသနိုင်ခဲ့ပြီဖြစ်ပါတယ်လို့ Tanadon ကပြောကြားခဲ့ပါတယ်။Future Forward Party ဖြတ်သိမ်းခံခဲ့ရပြီးနောက်တာနာတွန်းကတခြားပါတီတစ်ခုဖြစ် Progressive Movement Party ကိုထူထောင်ခဲ့လို့ဖြစ်ပါတယ်။အဲဒီနောက်တာနာတွန်းရဲ့ Progressive Movement Party ကရွေးကောက်ပွဲမှာ Move Forward Party ရဲ့မဲဆွယ်စည်းရုံးများမှာကူညီပေးခဲ့တာပဲဖြစ်ပါတယ်။